ကျွန်တော်ရုတ်တရက်လှည့်လိုက်ပြီးလေဝင်လေထွက်ပြန်ကိုလေးစားမျက်လုံးနဲ့ပစ်လိုက်တယ်။ဘာလို့လဲဆိုတော့တစ်စက္ကန့်လေးအလိုမှာလူတစ်ယောက်ရဲ့နှာခေါင်းကနေချွေးတစ်ဆက်ကျွန်တော်ပခုံးပေါ်ကိုတီးတီးကြကြကျလာခဲ့လို့ပဲ။အဲ့ဒီအတန်ကဘလောက်ပဲတဲ့တဲ့လေးထင်နေပါစေကျွန်တော်ကချက်ချင်းဖမ်းမိလိုက်တယ်။အဲ့ဒါကိုနှာခေါင်းသားကပ်ပြီးရှူးကြည့်လိုက်တော့ကျွန်တော်ရဲ့ရန်သူတော်ရှူးဝီရဲ့အနက်နံချက်ချင်းတီးလိုက်ရတယ်။ဒါပေမဲ့လေးစားမျက်လုံးနဲ့လေဝင်လေထွက်ပြန်ကိုဖောက်ပြီးတက်ကြည့်လိုက်တော့ရှူးဝီကထွက်ပြေးလွတ်မြောက်သွားပြီ။အဲ့ဒါမင်းရဲ့ခွေးမသားကောင်ပဲငါအနက်ရတယ်။ဒါပေမဲ့အခက်ခဲကမပြီးသေးဘူး။အဲ့ဒီအချိန်မှာရှူးဝီကလေဝင်လေထွက်ပြန်ထဲကနေကမူးရှူးထိုးထွက်ပြေးနေတယ်။အတန်ကိုပဲအာယုံခံပြီးသူ့ရဲ့နေရာကိုချက်ချင်းရှာတွေ့တာနဲ့လေဆာမျက်လုံးတွေကိုထပ်တုံးလိုက်ပေးမယ်ရှူဝီကတော့ထပ်ပြီးလွတ်သွားပြန်တယ်ဒါပေမဲ့သူမိတ်နေတာကကျွန်တော်မှာ X-ray မျက်လုံးတွေလည်းရှိတယ်ဆိုတာပဲနောက်တစ်ချိန်လေဆာမျက်လုံးတွေကိုထပ်ထုတ်ဖို့ပြင်နေတော့မှာပဲရုတ်တရက်အလင်းရောင်တစ်ခုကကျွန်တော်ကိုအနောက်ရှစ်ပေးလာတယ်ရေခဲပြင်စကိတ်စီးရဲ့သူကကျွန်တော်ကြောင့်နှစ်ပိုင်းပြတ်သွားခဲ့တယ်အဲ့ဒီနေရာကလည်းချက်ချင်းပဲမရွတ်ပရဖြစ်သွားတယ်လူတိုင်းကနောက်ထပ်သားကောင်ဖြစ်မှကြောက်လို့ထွက်ပြေးကြတော့တာပဲဟျူဝီလွတ်တော်မယ်ဆိုတာသိတာနဲ့ကျွန်တော်ချက်ချင်းပြန်ထွက်သွားခဲ့တယ်ဒါပေမဲ့ခေါင်းဝိုးပေါ်ရောက်တော့လဲဘာမှမရှိပဲလက်ပလာနဲ့ပြန်ဖြစ်ရပြန်တယ်အဲ့ဒါကဟျူဝီကျွန်တော်ကိုအရင်ကကစားခဲ့တဲ့အကြောင်းတွေပြန်တတိယစေတယ်လက်နဲ့ခြေဖြတ်လို့ရဲ့ပိုရက်စိတ်တစ်ကောင်ဖြစ်ပေမဲ့ခုံပေါက်နေတဲ့လွေးတစ်ကောင်လိုပဲသူကကျွန်တော်အဖေနဲ့တောင်ကျွန်တော်ကိုထပ်ခါနီလုတ်ခဲ့သေးတယ်ဒါဒီအားလုံးကိုတွေးမိတော့ဟျူဝီကိုအပိုင်းပိုင်းဖြတ်ပစ်ခြင်းစိတ်တွေပေါက်လာတယ်ဒါပေမဲ့ကျွန်တော်မတွေးခဲ့တာကဟျူဝီလွတ်မြောက်သွားတာကသူ့ရဲ့နေရာရွှေ့ပြောင်းနေတဲ့စွမ်းရည်ကြောင့်မဟုတ်ပဲကျွန်တော်ရဲ့အပင်းဖော် A train ကကယ်လိုက်လို့ဆိုတာပဲသူဘယ်တော့ကကျွန်တော်ကိုတစ္ဆာဖောက်သွားလဲဆိုတာကျွန်တော်မသိဘူးဒါပေမဲ့ဒါကကျွန်တော်ကိုအများဆုံးဒေါသထွက်စေတာမဟုတ်ဘူးကျွန်တော်သေးမခံနိုင်တာကတော့ကျွန်တော်သား Ryan ရဲ့တစ္ဆာဖောက်မှုပဲဘူချာရဲ့အနံ့တွေထင်ထင်ရှားရှားရနေတာတော့သူကဟော့တော့သွားဝယ်တာပါလို့လင်ကြပြီးကျွန်တော်ကိုလှည့်စားနေတယ်ကျွန်တော်လည်းနောက်ဆုံးတော့သေးမခံနိုင်တော့တဲ့အခြေအနေကိုရောက်သွားပြီမင်းမာဒီမှာအရာအလုံးရှိနေပြီအိမ်ရှိတယ်အဖေရှိတယ်ငါကိုယ်တိုင်လိုချင်ခဲ့တဲ့အရာအလုံးကိုမင်းကိုပေးထားပြီးသားဒါတော့မင်းတို့မလုံလောက်သေးဘူးလားဘာလို့လဲမင်းကကြီးစုကန်းတယ်ငါနောက်ကွဲကနေသွားလို့တယ်ငါကိုလိမ့်တယ်ဘာလို့လဲဒီလောက်နားကျင်အောင်လုပ်နိုင်တာကငါသား Ryan မရှိတယ်တခြားတယောက်ဆိုရင်အလောင်းဖြစ်နေလောက်ပြီတားရဲ့သစ္စာဖောက်မှုကကျွန်တော်ရဲ့စိုးရိမ်ပူပန်မှုကိုအထူးသဖြင့်ပြင်းထန်စေတယ်မင်းသူ့ကိုအိမ်တိုင်းချစ်တယ်နော်ဘယ်တော့ကတည်းကမင်းသူ့ကိုမင်းအဖေလက်ခံလိုက်တာလဲမဟုတ်ဘူးငါသူ့ကိုငါအဖေဖြစ်စေချင်တာမဟုတ်ဘူးမင်းကငါတော်ပြီအဲ့ဒီအချိန်မှာကျွန်တော်ရဲ့စိတ်ခံစားချက်တွေကပြိုလဲကျသွားတယ်မထင်မှတ်ထားပဲကျွန်တော်ရဲ့နောက်ထပ်ပုံစံတစ်မျိုးရဲ့အတန်ကမှန်တဲကနေရုတ်တရက်ပေါ်လာတယ်ဒွန်ဒီကိုလာကျွန်တော်နောက်ဆုံးတော့စိတ်ပိုင်းဆိုင်ရာပြဿနာရှိကြသူဖြစ်သွားခဲ့ပြီမှန်ကွဲစောတိုင်းကလုံးဝကွဲပြားခြားနှောင်းတဲ့စရိုက်လက္ခဏာတွေကိုကိုးစားပြုနေတယ်တချို့ကကျွန်တော်ကိုကြောက်တတ်သူပါလို့ဆွတ်ပြီးငိုကြွေးနေကြတယ်တချို့ကတော့တားလီတွက်အားတင်းထားဖို့အားပေးနေတယ်ဒါပေမဲ့အဲ့ဒီအချိန်မှာကျွန်တော်ရဲ့အထီးကျမှုကိုနားလည်ပေးနိုင်တဲ့စရိုက်လက္ခဏာတစ်ခုမှမရှိဘူးအဲ့ဒီအချိန်တုန်းကကျွန်တော်ကိုနားလည်ပေးမယ်တယောက်ယောက်ကိုရှာတွေ့ပြီးရင်းဖွင့်ခြင်းစိတ်ပင်းပြနေခဲ့တယ်ကျွန်တော်လုံးဝစိတ်ပြိုလဲမယ့်အချိန်တွေကိုရောက်တော့မယ့်အချိန်မှာပဲစိုးရတဲ့အတန်တစံပုံးလာတယ်ဒီအချစ်လိုအပ်ချက်ဒီယောဂါကိုတခါတည်းနဲ့အပိတက်ကြော်လွှားရမယ့်အချိန်ရောက်ပြီးမင်းရဲ့လူသားဆန်မှုကိုကြော်လွှားနိုင်မှာမင်းရဲ့စစ်မှန်တဲ့ကိုယ်ကြီးကိုယ်သွေးကိုရရှိမှာကျွန်တော်ဘာလို့ရမလဲမင်းအစကိုပြန်သွားရမယ်မင်းအိမ်ပြန်ရမယ်ကျွန်တော်ရဲ့အိမ်ဆိုတာ4 မီတာကျယ်တဲ့ထက်ခွဲခန်းတစ်ခုပဲရှိတယ်ကျွန်တော်ကြီးပြင်းလာတဲ့အခါမှာမိဘတွေမရှိခဲ့ဘူးဆွေမျိုးတွေသူငယ်ချင်းတွေရဲ့အချစ်လည်းမရခဲ့ဘူးဘာလို့လဲဆိုတော့ကျွန်တော်ကနေတိုင်းရက်ဆက်တဲ့လူသားဆန်းသတ်မှုအမျိုးမျိုးခံခဲ့ရတယ်တားရင်တွင်တွေကကလေးတယောက်ဖြစ်နေလို့ပဲဘဲတီပန်ပညာရှင်ကမှသူတို့ရဲ့ထက်ခွဲခန်းကျွတ်ဖြစ်တဲ့ကျွန်တော်အပေါ်တန်ရောစီမဖြစ်နိုင်ဘူးလေဒါကြောင့်ကလေးဘဝကနေလူကြီးဖြစ်လာတဲ့အထိကျွန်တော်ရဲ့တူးတဲ့သောအဖော်ကကစားရင်းနွမ်းနေတဲ့စောင်းတရဲပဲဒါကြောင့်ပဲကျွန်တော်အချစ်ငတ်တဲ့ပြင်းထန်တဲ့စရိုက်ချိုးရင်ခွေကိုရခဲ့တာပေါ့အဲ့လိုဖြစ်လာပြီဆိုရင်ကျွန်တော်ယူသွက်သွားတော့တာပဲဒီစရိုက်ချိုးရင်ခွေကိုကြော်လွှားဖို့အတွက်ကျွန်တော်ကိုထိုက်ခိုက်စေခဲ့တဲ့သူအားလုံးကိုပြင်းပြင်းထန်ထန်လက်စားချေဖို့ကျွန်တော်ဆုံးဖြတ်လိုက်တယ်